hello ene bawagara liak na tila ga menu kanmi sukara lewi jahana kebangya ye ကုန်ကျေးဇူးတွေကိုဆရာဘ야ကပေါ်ပြတယ်ပေါ့နော်ဒီအောက်၃ချောင်း ਨੇ ပေါ်ပြပြည့်တဲ့နောက်မှာမှာဒီလောကမနုကတ္တမိယထဘုံမှာတရတိတာအဲ့လိုလေးပြောလိုက်တယ်ပေါ့ဒီမဟာဝတ္တော့ထဲမှာဗုံမစိုးနှတ်တွေဗုံမစိုးနှတ်တွေရှိတယ်ပေါ့တို့ကထိုးထိုးအရက်ကိုတို့သဆိုင်ရအရက်တွေဒါကိုမှီပြီးတော့နေထိုင်ကြတယ်ဒီတောထဲမှာ အဲတော့တိလောကမနုကတ္တမိအဲ့ဒီဘုံမဇိုးနဲ့တွေကနေအစာပြုပြီးတော့မှဒီမှာရှိတဲ့နတ်ပြည်မာတွေရဲ့အသင်းကိုဂါရာလေးတွေနဲ့ငါဟောကြားပေးမယ်ဆိုကြတော့တိလောကမနုကတ္တမိဆိုတာဂါရာလေးတွေနဲ့ဟောကြားပေးမယ်လို့ပြောလိုက်တယ်အဲပြီးတဲ့နောက်မှာမြတ်စွာဘုရားအဲ့လိုမိတ်ပြီးတော့ဗါဆက်ပြီးတော့အဲသတ်မိတ်လဲဆိုတော့ဒီမှာအောက်ကဂါရာလေးပေါ့ဗိန်ရောပိသတ္တိညတ်တော် ဝနေကပိလဝတဝေနောတတောအာမန္တယိတထာတဝကေတသတ္တိရတိဒါလေးပါဘောပြောတာလေဆိုတော့မြတ်စွာဘုရားအခုနကျမ်းနာအပါ900ကိုဗုံမစိုးနဲ့တရားကြီးဆပြီးတော့မှသူကာရာလေးတွေဖွတ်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 ပြီးတော့နံပါတ်တွေကိုဂျင်ညာနိုင်မယ်လို့ပြောပြီးတဲ့နောက်မှာဒီကျမ်းနာအပါ900ကသူတို့ရဲ့ဒေဝဇဂုအပေရှင်ကိုအတုံးမပြုတ်တဲ့အခါကျတော့ဒီနောက်မှာကြီး ချောက်ရှိနေကြတာကိုဘယ်သူမှမသိကြဘူးပေါ့เนาะမသိတော့လို့မသိတဲ့အတွက်ကြောင့်မဟုတ်လို့ယောက်ျားဖ ያ ကသူကတော့စဉ်းစားတာပေါ့ဘင်ယောက်ပင်စားတဲ့ညတ်တော်ဝန္ဒီကပိလဝါတာဝေဒီကပိလဝုန်ဒီကပိလဝါဝန္ဒီကပိလဝါတာဝေဒီကပိလဝုန်ကြီးမဟာဝတ္တော့ကြီးထဲမှာရှိနေတဲ့ဘင်ယောက်ပင်စားတဲ့ညတ်တော်တော့၅ပါးနဲ့ဆိုရင်900အလွန်ဖြစ်တဲ့ယဟန်တန်ဃာလေးเนาะ အဏ္ယာပြန်အဲ့ဒီယဟနာအပါ900ဟာတဲ့ငတ်တော်တိတယ်တဲ့။ဗာတိတာလဲဆိုရင်တို့တို့တွေပါစခုအဲ့ဒီယဟနာအပါ900ဟာဒေဝစကုအဘိဉ္စကိုနော်တို့တို့မှာရှိတဲ့ဒေဝစကုအဘိဉ္စကိုအသုံးပြုပြီးတော့ကြည်မဲ့ဆိုရင်ဒီနတ်မြတ်မာတွေရောက်ရှိနေတာကိုတို့ပြန်တွေ့နိုင်ကြတယ်၊သိနိုင်ကြတယ်ပေါ့နော်။အဲအဲ့လိုမြတ်စွာဘုရားကညတ်တော်ကြံစီပြီးတော့တိတဲ့နောက်မှာတို့က တတတော့အဲ့လိုသိွေးတဲ့နောက်မှသာဝကေတာသနေရတိတကနာရောမန <c oughs> ော်မွေ့လျော်ပြီးဖြစ်ကြတယ်အဲရဟန်းသာဝကေရဟန်းအပေါင်း900အာမန္တကြီးတဲ့သူကမိတ်တော်မူလိုက်တယ်ပေါ့ဘယ်လိုမိတ်တော်မူလိုက်တာလဲဒေဝကာယအဘိကံတာဒေဝိဇာနာထပိကောပိကောဘရဟန်းတို့ဒေဝကာယနော်ဒီစัจ java လာကြီးအပြည့်ဒီနတ်ပြမအပေါင်းဟာ အဘိဓါနာဒီမဟာတော်ကြီးရဲ့ကိုအကုန်လုံးရှှရှုပြီးတော့ရောက်လာကြပြီတုံးပေသင်ရဟန်းတို့ဒီတေအဲ့ဒီရောက်ရှိနေကြတဲ့နတ်မြေမှာเนาะဒီနတ်မြေမာတွေကိုဝိဇာနာထเนาะတိအောင်လို့ကြာတနည်းအားဖြင့်တင်းတို့ရဲ့ဒေဝဇဂုအဘိညာဉ်ကိုအသုံးပြုပြီးတော့မြင်အောင်ကြည် जा ဆိုပြီးတော့မြတ်ကဗျာကမိတ်တော်မူလိုက်တယ်เนาะအဲ့တော့မြတ်ကဗျာမိတ်တော်မူတဲ့အခါကျတော့မှတေစအားတပမကရော တုတ် dual ဘုဒ္ဓတာတာဒနဒေသအရိယနာအပါး900ကတဲ့ဘုဒ္ဓတာတာဒနမြောက်သောဘုရားရှင်ရဲ့မိဘွန်းစကားကိုတုတ် dual ကြားရပြီးတဲ့နောက်မှာတာဝေဒေဝအရိကြားကြချင်းခဏမှပဲတာတဗံအကရုံတာတဗာဆိုတာလုံလပြူတာပေါ့နော်တာတဗာအာဒဗာနဲ့တို့ရတဲ့ဒေဝစခုအပေညင်ကိုဝင်စားဖို့အတွက်အကရုံအဋ္ထုကြကုန်မီ ဒေဝစကုအပေနင်းကိုရအောင်လို့တာမဟုတ်ဘူး။ရှားပြီလားဒေဝစကုအပေနင်းကိုနတ်မြမာတွေကိုကြိ့ဖို့အတွက်သူတို့ဝန်စားဖို့အားထုတ်လိုက်ကြရတယ်တဲ့။နော်အားထုတ်လိုက်ကြရတယ်။မင်းရဒီခါရလေးပြောရပြီပေါ့။အဲ့တော့ဒီဘက်ကဓာတ်သွားအောင်။တည်သံပါတုရဟု။အေသံပါတုရဟုညာနံ။ဒီဟာအောက်ပဲဖတ်မယ်။ဟိုကမနုဿဆိုရင်ယူပေါ့။ အအလေးထလိုက်တဲ့အခါကျတော့အအနော် negative မရှိဆိုတဲ့မဟုတ်ဆိုတဲ့အနက်ကိုခေါ်တာအာမနုတာနံဆိုရင်လူမဟုတ်ဘူးပေါ့နော်တေတံပါတုရဟုညာနံအာမနုတာနာဓာတနံအပိကိတတမတ်ဒခုနော်ဒါဖတ်တတ်ပါလေမမဟုတ်ဒါရိတဟောဒါရိရအပေါ်ကကာကြီးတခါခွေးသေးသေးတင်တချောင်းဝင်ပေါ့

နန္တမတ္တခုံဒိတာသဗ္ဗဖူတာအဟံဧတံပါတုရဟုညာနံအမနုဒါနတတနအဘိကိတတမတ္တခုံသဟတံအထတတရိတတံဧကေသဟဒါနံအမနုဒါနမတ္တသုံးအဘိကေနန္တမတ္တခုံ ဒိသတ္တဗ္ဗဖုတ္တာအဟံတန်တော်မြတ်ထိုင်ဖတ်ကြကြမလို့တမဗျာဒိသံပုရဟုညာနံအမနုဒါနာသတ္တနံအပိကိတတ္တမတ္တကုံသဟတံအထာတ္တရေတတံဧကေသဟတနံအမနုဒါနာမတ္တတုံအပိကိနန္ဒမတ္တကုံဒိသတ္တဗ္ဗဖုတ္တာအဟံ ਦੇ ਧੰਮੜੇ ဆိုရင so no ်တော့ဒါ샤ក្ល ੌਡ တဲ့ပါဠိពਿរិយပဲဖြစ်ပြီးအနောက်ပိုင်းခင်အဲ့ဒါလေးကိုနည်းနည်းလေးအသေးပဲပေါ်အောင်အနတ်နည်းနည်းလေးចောင်းရှိမဲ့ပေါ့အနတ်ចောင်းမဲ့ဆိုရင်ဘယ်ကနေပြီးတော့ဆာမှာရောកតោបုတ်ကនេសាเนาะပါဠိនៅរဲတာកតោបုတ်မပါဘူးဆိုရင်ទូស ਾਇਆ បေါ့အဲ့တော့ဒီမှာじゃတော့အခုနက तू ਆ အခုနခါရာရဲ့အဆက်ဆိုတော့ तू ਆ ဒီကនេសាទេ दान အခုနတော့ ਆ โยยานนาอบา900ดิမြတ်စွာဘုရားရှင်ရေဇာကကြောက်เนาะဒေစာအာတဗမကရုံဒီမှာဒေစာအာတဗမကရုံတုတ်တော်ဘုဒ္ဓတာသဒဏံအဲ့ဒီယဟနာအบา900ကမြတ်စွာဘုရားရှင်ရေဇာကကိုကြားတာ ਨੇ တကြိုင်နေเนาะအဲ့ဒီမှာသူတို့ဒေဝစကုအပိန်ရှင်ကိုအဲဖြစ်စီဘုအာထုတ်ကြတယ်ဗောဒေဝစကုအပိန်ရှင်ဝင်စားဘုအာထုတ်တာဗောเนาะဖြစ်အောင်ဝင်စားဘုအာထုတ်တယ် एभिरेनामरादी အဲ့ဒ so ါအဆက်လေးပေါ့ဒေသံထိုယဟာနာအပါ900တို့အာအမနုဒါနံတို့ကစံကြောက်တသေးသေးတင်ခြေရတယ်လို့တည်ရမယ်အမနုဒါနံတို့ကမနုဒ္ဒါဆိုရင်လူပေါ့เนาะအဆိုတာမဟုတ်လူမဟုတ်ဘူးဆိုတော့သူကဗာလဲဆိုရင်နတ်ယမားတွေပေါ့เนาะအမနုဒါနံတို့ကနာဆိုတာဝိဘဒူအာတို့အာဆိုတော့ ဝိပ္ပံအနတ်ထွက်တာဒါကြောင့်မို့လို့အမနုဒ္ဒနနဗျမတူအားဝါနဗျမတူဘုဓัตတနံတော့မြင်ခြင်းဟာစွမ်းနိုင်တော်ညာနဣဗ္ဗစကခုညာ ந்தி ပါတုရခုအဲပုတ်ခွဲလိုက်မှဆိုရင်တော့ပါတုအဟုပဲရှာောက်လေးကသူကအာကုံလာရတာပါတုဆိုတာထင်ရှားစွာအခုဆိုတာဖြစ်တာ yang padu rahu sodaga dwai shagoga apulara ada anamisi padu rahu thin sha swa phit la bi oh akuna whatever saghu abhin yin yabu oe twa twa no di natbyama ri myin bo deva saghu abhin yin go win sa lai de eh win sa lai pii de nau ma de detan padu rahu nyana amanutta dana dadana eh di yana aba 900 ka de eh di natbyama ri go natbyama ri go myin nai de ဧဝစကုအဘ <sm> ิญည e ာသူတိ dun, ု ino, no? e do, ့ရ e e ဲ so e ့တန်တန်မှာထင်ရှားဖြစ်ပေါ်လာပြီတဲ့ပါတုရဟုထင်ရှားဖြစ်ပေါ်လာပြီအဲထင်ရှားဖြစ်ပြီဆိုရင်သူတို့ကြည့်ပြီပေါ့နော်အဲလိုကြည်ပြီအဲကြည်ပြီဆိုရင်အဲလိုကြည်တဲ့နေရာမှာအပိကအပဧကဘောနော်သူကပုတ်ခွင်တော့အပဆိုတာကအနှဲငယ်ဧကဆိုတာကအချို့ပေါ့အပဆိုတာကမေတ္တာတုံးမှာအပိတ်စောစိတ်စာနေရမယ်မေတ္တာပွားမယ်လို့ပါ ပထမ level အပနဲ့အေကနဲ့တွေ့ရတာအပေကနော်အပေကအချို့ကုံသောယဟန်တို့သည်အေကေဆိုတာကတော့သူကပထမရုပ်ဘက်ကိုအပြုရတာပေါ့သဗ္ဗနာအကာရန္တအောင်ပထမရုပ်ဘက်ကိုသဗ္ဗနာမကာရတိပထမောဆိုတာတုံးထားလိုက်တော့အဲ့တော့အပေကအချို့ကုံသောယဟန်တို့သည်အဲ့ဒီဝတ်စကူအပင်ငယ်900လုံးဝင်စားပြီးပါပြီဝင်စားပြီးတဲ့နောက်မှာနတ်မြမာတွေကိုသူတို့ကြည့်ကြပြီပေါ့ အဲ့တော့ကြည်တဲ့နောက်မှာရဟနာအပါး900ဒိဗစခုเนาะအပိန်ရင်ရတာချင်းတူဝိမဲ့လို့သူတို့ရတဘိုးစွမ်းရီအလိုက်เนาะဒီနတ်ပြည်မာတွေကိုမြင်ပုံချင်းကြတော့ပွာကြတယ်ပေါ့နော်အဲ့တော့အပေးကိเนาะအချိုးကုံတော့အချိုးအချိုးကုံတော့ယဟန်တို့ဒီတတန်တတန်ဆိုတာကတတ္တပေါ့เนาะတတ္တဆိုတာကတရားကိုပြောတာနတ်ပြည်မာတို့ဤတရားကို အဒါကောင်မြင်ကြကုန်ပြီတို့ရောရန်တို့ကြတော့တို့ရဲ့တကိုးဆွန့်ကြီးကလဲတဲ့အဲ့တော့ကြမလို့နှစ်ပြတ်မှာ100လောက်ပဲတို့မြင်နိုင်တယ်တဲ့တို့ရဲ့ divase ကူအပြင်ညာအဲနောက်တစ်ခါအထထိုးမတစ်ပါးဒါတော့အထိုးမတစ်ပါးနော်အပိကေနော်ဒီပါဠိလေးဒီ divase တော့လည်းပဲအပိကေလေးပြန်လိုက်ပေါ့အပိကေအချိုးကုန်သောယဟန်တို့သည်အချိုးအချိုးသောယဟန်တို့သည် တဟတံအဒတ်ခုံနဲ့ပြန်တွဲ။နတ်မြမာတို့ရဲ့တထောင်ကိုအဒတ်ခုံတဟထာဆိုတာတထောင်တွဲတာ။အဲ့တော့အချို့ဒီရဟန္တာပုဂ္ဂိုလ်တွေရဲ့ဒိဗ္ဗစကုအဘိညာနတ်မြမာ၁00လောက်ပဲမြင်ရတယ်တတ။အချို့ရဟန္တာတွေဒိဗ္ဗစကုအဘိညာကျတော့တဟတံ ਨੇ နတ်မြမာတို့ရဲ့တထောင်လောက်ကိုမြင်ရတယ်။နော်တထောင်မြင်ရတယ်။အဲ့တော့ကဒီတတရိတတရိဆိုတာဒီဘက်ကတဟထာနဲ့တွဲရမှာ။ နော်တတရိန်ကိုတဟ္ဟတာနဲ့တွဲမယ်ဒီဘက်ကတဟ္ဟတာနှံလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုဒီတတရိန်နဲ့လဲတွဲမယ်နော်ဒီနောက်ပြီးတော့ဒီဘက်ကတတန်းနဲ့လဲတွဲမယ်အဘိကေအချိုးအချိုးကုန်တော်ယဟန္တာအချိုးအချိုးကုန်တော်ယဟန္တို့ဒီတတရိန်တဟ္ဟတာနိတတရီတတရီဆိုတာက80ကိုပြောတာနော်80ပေါ့တတရီဆိုတာ80ဒီဘက်ကတဟ္ဟတာဆိုတာ1000ပေါ့နော် 2590နဲ့မြောက်မြောက်တဲ့အခါကျတော့8000ပေါ့ထောင်ပေါင်း80ကိုတော့သူရဲ့တရားအနက်ဆိုရင်တဟအတ်တတရီတဟာဒနီထောင်ပေါင်း80ကိုဝါ8000ကိုအတ္တခုံမြင်တွေ့ကြကုန်ပြီတချို့ယဟနာပုဂ္ဂိုလ်တွေ ਆ ကျတော့သူတို့ရဲ့ဒိဗစဘုအပင်ညာအဲနှက်ပြမှာပေါင်း8000လောက်တွေ့နိုင်နေကြအဲနောက်တစ်ခါဆက်ပါမယ်ဒီဘက်ကဒီပါဠိလေးပြပါဦး အနကမ်။တော့ဟိုအေကေတော့အေကေအချို့အချို့သောယဟန်တို့ဒီဒီလိုကတတန်ရဲ့တဟတန်ရဲ့တွင်တတန်ဆိုတာက1000တဟတ္တဆိုတာက10000တတန်တဟတ္တနံနော်ထောင်ပေါင်း1000ကိုတွေ့တရားနာဆိုရင်ဟိုတရထဘောနော်အဲတတန်တဟတ္တနံထောင်ပေါင်း1000ကို အေးဒါအတော့တရာအနတ်ဟောပါဠိလိုတတထာလို့ခေါ်သရာရဲ့အနတ်အဲအဲ့လိုဟောဟာရထအနေနဲ့เนาะအဓိပ္ပာယထာဟောဟာရထကိုနားလည်တဲ့ဇကာဇကာလုံးအနေနဲ့ပြောမယ်ဆိုရင်ဝါတသိန်းကိုထောင်ပေါင်းတရာဆိုတော့တသိန်းပေါ့အေဂေအချို့သောယဟန်တို့သည်တတန်သဟတနံနတ်ယမပေါင်းတသိန်းကိုเนาะ ဧဂေအချို့အချို့သ <c oughs> ောရဟန်းတို့သည်အမနုဿနာနာဗျမါရူဟိတတံသဟတနာတသိံကိုအဋ္ဌတ်သုံးအဋ္ဌတ်သုံးညင်တွေ့ကြကုန်ပြီ။နော်ဒီလိုရဟန်းနာပုဂ္ဂိုလ်တွေရဲ့ဒိဗစက္ခုအဘိညာတသိံနော်နားလည်ခား။အပိကေနန္တမထခုံနော်ဒါလေးဒီအောက်ကြောင်းလေးဆက်သွားမယ်။အပိကေနန္တမထခုံအပိကိ အချို့အချို့ဂုံတော်ယဟန္တာပုဂ္ဂိုလ်တို့သည်အပိတိအနန္တဟိုအပိတိအနန္တအနန္တဟိုဒီဘကမကအလီတိတိတင်လေးထားမဲ့ဆိုရင်အနန္တံပေါ့အပိကေအနန္တံအတ္တခုအပိကေအချို့အချို့ဂုံတော်ယဟန္တို့သည်အနန္တံတော့ယာထောင်အဖြင့်အပိုင်းအချမ်းမရှိသောနဗျမက အချို့ဇာယနာပုဂ္ဂိုလ်ရဲ့ဒေဝစကုအပင်ကြီးအနန္တရဲ့နတ်မြမာပေါင်းအပိုင်းချမရှိဘူး။ဘောကတော့အပိုင်းချရှိတဲ့အခြေအတွေ့ဒီပြောတာ။အနန္တဆိုတာကသူတို့ရဲ့ဒေဝစကုအပင်ကြီးအရင်ဟိုတကိုးဆွမ်းရည်ရင်းမြင်တဲ့အခါကျတော့နတ်မြမာအပေါင်းအပိုင်းချရှားထောင်တောင်းတိုင်းအပိုင်းချလုံးမရလောက်တဲ့နတ်မြမာတွေအကုန်လုံးကိုအတက်ခုံမြင်တွေ့ကြဂုံပြီ။အာဘာဖြစ်လို့အဲ့လောက်တောင်နော်ဘာဖြစ်လို့မြင်တွေ့ရတာလဲ။အဲသူက ဒီအပကေနန္ဒမတ်တကုံအချို့ရန်နေတဲ့ဒေဝစကုအပေနေရတဲ့နောက်ရောက်မှရှားထောင်အပိုင်းချမရှိအကုန်လုံးကိုမြင်တွေ့တယ်တဲ့။အာဘာဖြစ်လို့အဲ့လောက်တောင်မြင်တွေ့ရတာလဲ။ဟောအိမ်မှာဆက်လာတယ်။ဒိတာတပ်ပါဖုတာအဟုံ။နော်ဒါကဒိတာအရင်မျက်နာတပ်ပါဆိုတာကအလုံးစုံဗောနော်။တပ်ပါဒိတာအလုံးစုံသောအရင်မျက်နာတို့သည်နော်ဖုတာဖုတာဆိုတာပြတ်နှံ့တာ နော်ပြန့်နှံ့တာတို့ပြည့်တာတို့နဖူတာနတ်မြတ်မာတို့ဖြင့်ပြေကုန်သည်အဟုံးဖြစ်ကုန်ပြီ။ဟောအဲ့ရလင်းမြနာအကုံလုံးကပေါ့နော်။အဲ့ရလင်းမြနာအကုံလုံးကဒီနတ်မြတ်မာတွေနဲ့အကုံလုံးကိုပြည့်နေတာ။နော်နတ်မြတ်မာတွေပြီးပြည့်နှက်နေတာ။အဲ့လိုပြည့်နှက်တဲ့အဲ့လိုကြောင့်မို့လို့အချို့ရဟန္တာတွေရဲ့ဒေဝစကုအပေနီယအနန္တားတဲ့နော်ဟိုနတ်မြတ်မာပေါ့သူအပိုင်းချမရှိ နော်အကုန်လုံးကိုတွေ့မြင်နေတဲ့ဘာလို့အဲ့လောက်တောင်တွေ့မြင်ရတာလဲဆိုရင်အရဲ့လေးမျက်နှာလုံးမှာအကုန်လုံးနတ်ပြည်မာတွေနဲ့ပြည့်နှက်နေတဲ့အဲတွာကြောင့်မဟုတ်လို့တို့တွေ့မြင်နိုင်တာပါအဲ့။ဒါဆိုရင်ဒီခါရာလေးကခုနကယ ahanan ပုံကိုယ်တွေနော်တို့တို့ကဒေဝစကုအပေညာနေတဲ့ဒီနတ်ပြည်မာတွေကိုအ ती သီအဲတို့ကမြင်တွေ့တာကိုပြတာပါเนาะဒါတာမမျက်စိနဲ့ဆိုရင်တော့မမြင်နိုင်ဘူးတော့အဲ့တော့ ဧဒံပါတုရဟုညာနံအမနုဒါနတတ္တနံအဲဒါလေးကကြတော့အဒီရဟဏာအပါး900လေးနတ်ပြည်မာတွေကိုမြင်ခြင်းကစွာနိုင်တဲ့ဒိဗ္ဗဆဘုအပိညာင်သူတို့သူတို့ရဲ့တဏှာမှာထင်ရှားဖြစ်ပေါ်လာပြီးတဲ့ဒီဘောစားပဲလေးအဲဖြစ်ပေါ်ပြီးတဲ့နောက်မှာကြည်ကြည့်အပိကေတတ္တမတ္တကုံအချို့ရဟဏာပုဂ္ဂိုလ်တွေရဲ့ဒိဗ္ဗဆဘုအပိညာင်တတ္တနတ်ပြည်မာတရာပဲမြင်နေတဲ့သဟတံအချို့ရဟဏာပုဂ္ဂိုလ်တွေကြတော့နတ်ပြည်မာပေါင်း အထောင်လောက်မြင်ရတယ်အထတတရိတတရင်ကိုသဟာသနဲ့တွေ့တော့အချို့ရဟန္တာပုဂ္ဂိုလ်တွေကဒေဝဆုက္ကအပဉ္စက8000နော်ထောင်ပေါင်း80ဝါ8000ကိုအဋ္ဌကုံတွေ့မြင်နေတဲ့အဲ့ဒါကအချို့ရဟန္တာပုဂ္ဂိုလ်တွေကြတော့တတန်သဟာတနံထောင်ပေါင်း100ဝါတသိန်းကိုနော်အဋ္ဌတုံတွေ့မြင်ကြတယ်ဒါရီက ကိုကန့်တတ်ရှိတဲ့အပိုင်းချနဲ့တွင့်မြင့်ရတဲ့အပိုင်းချနဲ့တွင့်မြင့်မှုကြီးကိုကြရတယ်။တဲပြီးတဲ့နောက်မှာအပိုင်းချမရှိတွင့်မြင့်တာကိုဆက်ပြီးတော့ကြရတယ်။အဘေကေနန္ဒမဒ္ဒခုဟောအထုရဟန္တာပုဂ္ဂိုလ်ရဲ့ဒိဗ္ဗစကုအဘဉ္ဉာရတော့တခိုးကအယံကိုတော့ဒီစွမ်းထက်တဲ့အခါကျတော့မြန်မာပြည်ကိုအပိုင်းချမရှိအကုန်လုံးတွင့်မြင့်နေကြတယ်။အော်ဗာပြောလို့အဲ့လိုအဲ့လိုတွင့်မြင့်ရတာလေဆိုတော့ သာဝတိတာဖုဒသဗ္ဗအဓိတာသဗ္ဗဖုဒအဟံအယက်လေးမျက်နှာလုံးကမြန်မာတွေနဲ့အကုန်လုံးပြည့်နှက်နေတဲ့အတော့ကြောင့်မို့လို့အကုန်လုံးကိုသူတို့တွေ့မြင်နိုင်တာပါအေးဒီတာသဗ္ဗဖုဒအဟံဆိုတာကဒီအပိကေအနန္တမထေရကုန်ရဲ့အကြောင်းပြတာပေါ့အကြောင်းပြသကားရည်လေးပဲပေါ့နော်ဒီအချိုးမြန်မာတွေရဲ့အချိုးယန္နာပုဂ္ဂိုလ်တွေရဲ့ဒိဗစဘုအပိညင်လေးမြန်မာဘောင်အပိုင်ချမရှိနော်အနန္တအကုန်တွေ့မြင်နိုင်တယ် ဘာကြောင့်လဲဂိတာတဗ္ဗဖုဒါအဟောเนี่ยရဲ့လေးမြင့်လာတော့ကနတ်မြမာတွေနဲ့အကုန်လုံးပြည့်နှက်နေတဲ့အတော့ကြောင့်မို့လို့တဲ့နော်အဲ့လိုတွေ့မြင်နိုင်တာပါအဲ gain တော့အောက်ကတက္ကရာဆက်သွားမယ်နော်ဒီက္ခရာလေးကဒါယန္တာအပါ900တို့ရဲ့ဒေဝဆကုအပိညာင်းနေငယ်တို့ရဲ့နတ်မြမာကြီးအသီးသီးတို့ရဲ့အပိညာင်းတကိုးဆွမ်းအားလေတော့အသီးသီးမြင်ရပုံကိုပြတယ်လို့အဲဒီလိုမှတ်ထားပါအဲအောက်ကက္ခရာလေးဆက်ဖတ်လိုက်ရအောင် သင်္သတဗံအပညာယဝေါဝထေတဝနာသကုမာဝေါဝေဟိုဒီမှာကတောင်းငိုနေဝါနေစင်တာဝါပြေးနေအဝက်ပြီနှခုစင့်နေဆိုရင်အပေါ်ကဝပီးကိုအတ္တတံရဲ့မူလာတံရဲ့နှစ်တန်းထွက်ဖတ်မယ်လို့ပြောထားတဲ့အဲ့ဒါအားကြောင့်မလို့အပေါ်ကတောင်းငိုလေးကိုအတ္တတံထွက်မယ်အတ္တတံထွက်တဲ့အခါမှာဝါနော်ဒီဘက်ကဟိုဝါရေတတ ဟုတ်အထားစင်းတွေလောင်းရင်စာစင်းတွေလောင်းရင်ဟိုဘက်ကတောင်းမူဝါဆွဲမှာတောင်းမူအတက်တန်လေးထပ်မယ်ဆိုတော့ထိတ်ပြီးတော့မှတောင်းမူလားအတန်တောင်းမူလာမယ်ပြီးရင်အောက်မှာဝါဆွဲလေးရှိတယ်ဟိုဝါဆွဲလေးဆိုတာဝါပဲเนาะတဝါပေါ့ပြီးတော့မှနားငယ်ဟိုဝါကြီးဆိုင်ဝါဝထိတ်တဝါနတ် ပါဝေါထေတဝါနာသက္ခုမတတောအာမန္တယိတထသာဝကေတာတနိရတေဒီဝကာယအဘိကန္တာအဘိမ္ဗုနော်သူအဘိဗုကန္တာဘုနှစ်ခုတွေ့ရတယ်ဒီဝကာယအဘိကန္တာတေဝိဇာနာထဘိဿဝောေယောဟံကိတ်တယိတ ाम ိကိတ်တယိတ ाम ိခီရာဟိအနုပုပ္ပတော သင်္ဆာတ္တဗံအပိညာယဝဝထေတဝနာသကုမာတတောအာမန္တယိတထသဝကေသာတနေရတိဒီဝဂ aya အပိကန္တံတေဝိဇာနာထပိဿဝေါရေဝခံဂိတ်တယိတမိဓိရာဟိအနုပုမ္ဘာတော်အကံဝေသနဲ့ဆိုကြပါမယ်။တမဖုရားသင်္ဆာတ္တဗံအပိညာယ သတထွာနာစခုမတသောအာမတွီသထသခေသာသနေရတ်တဝကရာအပကတတီစနာထာပေခါ။ရကခကသာမီကရာဟီအနုပုဟကတရသာမ်ခဟအပုပသောကသောတကကလုန်လည်။ အလေ <ion> <rights> းပါဘောင်းလို့အနဲ့ကြောင်းကြီးတယ်ကတာဘုတ်ကိုရှာကတာဘုတ်ကတထနော်ကတာဘုတ်ကိုအရင်ကြောင်းတယ်သူကတာဘုတ်ကတထတထကိုအထူးပြလာတဲ့ဝိသေသနာဆက္ခုမှာဆက္ခုမှာဆက္ခု၅ပါးဖြင့်ပြည့်စုံတော်မူသောတထမြတ်စွာဘုရားရှင်ဒီနော်အခုတော့ဒီအပေါ်ကာလာလေးอ่ะဒီရဟန္တာအပါး900တို့ရဲ့ဒိဝတ်ဆက္ခုအဘိနအာလျောဆိုတာနတ်မြတ်မလေးကို မြင်တွေ့တာကိုကြရတယ်ပေါ့အဲ့တော့စကုမစကု၅ပါးနှင်းပြည့်စုံတော်မူသောတထာမြတ်စွာဘုရားရှင်သည်တင်္ဆာတပ်ဗံเนาะအုံနာအပေါ်မှာအပေါ်ကားမှာစုခဲ့တဲ့အတိုင်းပဲယန္နာတဘာတဘာဤနတ်မြမာတို့နတ်မြမာတို့ကိုမြင်ပုံအလုံးစုံကိုစကု၅ပါးဆိုတာကိုသိကြင်ပါတယ်ဘုရားတဲ့ဘုရားဓမ္မ တမန်တာနဲ့မန္တ္တဒိဗ္ဗငါးပြသောသက္ခုရှိတော်မူသောမြတ်စွာဘုရားဘုဒ္ဓနော်ဘုဒ္ဓသက္ခုဓမ္မသက္ခုတံဘုဒ္ဓဓမ္မတမန်တာသက္ခုနော်ဘုဒ္ဓဓမ္မတမန်တာနှင့်ညာနာဒိဗ္ဗနော်ဘုဒ္ဓဓမ္မတမန်တာနှင့်ညာနာဒိဗ္ဗညာနာသက္ခု ဘုရားဓမ္မတမ္မန္တနှင့်ညာဏဒိဋ္ဌိဒိဗ္ဗစက္ခုဘုရားစက္ခုရေဓမ္မစက္ခုရေတမ္မန္တစက္ခုရောတစ်ခါဟိုညာဏစက္ခုနောက်တစ်ခါဒိဗ္ဗစက္ခုဒီစက္ခု၅ပါး၅ပါးတော့ဓာပေါ့၎င်းသူ့ဘက်ဟိုສောင်းဖို့တွေကဘုရားဓမ္မတမ္မန္တနှင့်ညာဏဒိဋ္ဌိ၅ဖြာတော့စက္ခုရှိတော်မူသောမြတ်စွာဘုရား နော်ဟိုဗုဒ္ဓသက္ခုဓမ္မသက္ခုအဲတမ္မန္တသက္ခုနောက်တစ်ခါညာနာသက္ခုနောက်တစ်ခါဟိုဒိဗ္ဗသက္ခုနော်ဗုဒ္ဓဓမ္မတမ္မန္တနဲ့ညာနာဒိဗ္ဗငါးဖြာတော့သက္ခုရှိတော့မှုတော့ထားလိုက်တော့အဲ့တော့အဲ့သက္ခုငါးပါးဗောနော် အရိစခု၅ပါး ਨੇ ပြည့်စုံတော်မူတော့မြတ်စွာဘုရားရှင်ဒီတင်္ဆာတပ်ဗံအခုနာတော်ဟာဒီအပေါ်မှာရဟနာအပါး900ရဲတဲ့နော်ဒီနတ်ပြည်မာတွေကိုမြင်ပုံအလုံးစုံကိုနော်တင်္ဆာတပ်ဗံဆိုတာကဟိုအလုံးတပ်ဗ္ဗဆိုတာကအလုံးစုံကိုနော်တင်္ဆာတပ်ဗံအခုနာရဟနာအပါး900ဤနတ်ပြည်မာတို့ကိုသူတို့ရဲ့ဒေဝစခုအဘိညင်နဲ့အတိအပြီးမြင်ပုံအလုံးစုံကို န right uh ော်အတိအသေးမြင်ပုံအလုံးစုံကိုအပိညာယတိတော်မူ၍အတိအသေးမြင်ပုံအလုံးစုံကိုအပိညာယထူသောဉာဏ်ဖြင့်တိတော်မူ၍အပိညာပါဘောနော်ထူသောဉာဏ်ဖြင့်တိတော်မူ၍နောက်တစ်ခါဘောဝထေတဝါနာဟမျက်မှောက်အပြင်ပိုင်းခြားမှတ်သား၍နော်ပိုင်းခြားတာပေါ့ဘောထေတဝါနာဘောဝထေတဝါနာမျက်မှောက်အပြင်ပိုင်းခြားမှတ်သား၍နော်ပိုင်းခြားမှတ်သား၍ဆိုတာကဟိုတနည်းအားဖြင့် ပေါ်ညာစကုဖြင့်ကြိရှိသုံးသက်ဆုံးဖြတ်တော်မူ၍ဒီလိုလဲရတာပေါ့เนาะဆုံးဖြတ်တာတို့ပိုင်းခြားမှတ်သားတာတို့အတူတူပဲဒီဘောင်ထေတွာနာဆိုတာဘောင်ထေတွာနာမျက်မှောက်အပြင်ပိုင်းခြားမှတ်သားရေဘာညာစကုဖြင့်ကြိရှိသုံးသက်ဆုံးဖြတ်၍အဲဒီလိုဒီလိုအနပ်ပေးလိုက်ရတယ်เนาะဒါဘဒါဘာလို့ပြောတာလဲဆိုတော့အခုနယဟန္တာအပါ900ကဘယ်ယဟန္တာကအဲဘလို့ဘလို့မြင်နေသူတို့ရဲ့ဒေဝစကုအဘိနိလတ်နတ်ပြမတွေကိုဘလို့မြင်နေဆိုတာကသီတိချာချာကို ແຕ່ສົງແຊໄປດໍប້ານຊາໄປດໍຕີແດເດເນາະອັນອັນເບາະດາບາດມັດສາວພະຍາກະແຕ່ຕັດດໍທໂທຕີພີຍາພິເດອຂາໄນຕາດະເນຣະດິຕາດະນາດໍໄນມຸລະຍໍຈາກຸມພີພິເດຍານະປຸພຸດີສໍຕາດະນາມາປຽວຫິບໍເອີ້ລະຕາວະພິອັນນີ້ຍານະອະພາ900ໂຕກູອາມັນຕະຍິເໝ່ນຫນໍມູພິເດໂອ အမိန့်တော်မူလိုက်ပြီတဲ့ဘလို့မိန့်တော်မူလာတဲ့အောက်ကစကားလေးမကြောင်ရလာမစောင်း။နော်။ဂေခဝေါယဟန်တို့နော်။ဒေဝကာယံဂေခဝေါယဟန်တို့ဒေဝကာယံနတ်မြတ်အပေါင်းတို့သည်အဘိကန္တာရှေးရှုရောက်လာကြကုန်ပြီ။ဒေဝကာယံနတ်မြတ်အပေါင်းတို့သည်အဘိကန္တာဤမဟာဝုန်တော်ကြီးတဲ့သို့ရှေးရှုရောက်လာကြကုန်ပြီ။တုံးမင်းသင်ယဟန်တို့သည်တေ ໂຫນນັບຍະມາໂຕໂກວິຊານາທະໂຫນວິຊານາທະເດເວສະກູອະເບຍນິນພຽງជីຈາກົງລໍໂຫນເດເວສະກູອະເບຍນິນພຽງជីຈາກົງລໍໂຫນອະຄຸນາລະជីຢູ່ໃບເມສັດພະຍາເດເວສະກູອະເບຍນິນອັນນັບຍະມາດີໂຫດ້ວຍໆຊ້າໆជីຖ້າແຮ່ອັນເຮົາບອກດາບໍຫນໍໄປແລ້ວຫນ້າຫມໍອອກກະສະກາພາສັດບຽນແລ້ວສໍອາຫັນວໍອາຫັນໂກຫັນໂກປົກປ້ອງໄວ້ຫຍັງວໍອາຫັນອາຫັນງາພະຍາດີ တော်တင်းတို့အာရေအကျဉ်းနတ်ဗျမာတို့ကိုခိရာဟိခါရာသဂါရူဖြင့်အနုပုမ္ဗသောเนาะအစင်အတိုင်းကိတ္တယိတ္တမိငါပြောကြပြီတော့အဲတနည်းဖြင့်အဲမင်းတို့အခုမင်းတို့မြင်နေရတဲ့နတ်ဗျမာတွေเนี่ยမင်းတို့ငါမိဆက်ပြီတော့မင်းဒါပြောတာဗောเนาะအဲ့ဒီရဟန္တာအပါး900နဲ့နတ်ဗျမာတွေကိုမိဆက်ပြင်တယ်လို့ပြောတာအဲကြောင့်ဒီခါရာနံပါတ်9ခါရာလေးဒီ ဒီအပေါ်ကာရတည်းနှစ်ကြောင်းကကြတော့သူကအဲ့ဆိုဗျာကတည်းဒီအပေါ်မှာရဟနာအပါ900ကသူတို့ရဲ့အပိညာနေနေရမတွေကိုနော်ဟိုအတိဒီမြင်တွေ့တာကိုသူကသိချာသိပြီးတဲ့နောက်မှာအဲ့ဒီရဟနာအပါ900ကိုသူကအာမန္တကြီးပြောတယ်ဘယ်လိုပြောလဲနော်ဒေဝကာအပိဒတေဝိဇာနာထာပိကဘောယဟန်းတို့နော်နေရမတွေအကုန်လုံးဒီမှာစူဝေရောင်းစူဝေရောင်းနေကြပြီတေဝိဇာနာထာသင်တို့ နော်အဲ့ဒီနတ်ပြည်မာတွေကိုတင်တို့ရဲ့ဒေဝစကုအပိန်နေတဲ့သေသေးချာချာကြိသားကြနော်ပြီးတဲ့နောက်မှာရေဝဟံကိတ်တရိတ်တာမိခိရာဟိအနုပုပ္ပါတော့အဟံနာဘုရားကယေနော်ဟောတင်တို့အားယေအကျင်နတ်ပြည်မာတို့ကိုခိရာဟိခါရာနော်ရှင်းမှားတော့ပြောခဲ့တယ်လေတီလောကမနုကတ္တာမိနော်ဒီဘုံမစုံကဏ္ဍကနေဆက်ပြီးတော့ရှင်းမှားတော့ဟိုအစအလုံးခါရာလေးမှဒီမှာပြောခဲ့တယ်လေ တိရောကမ ణు ကတမိယထဘုံမှာတရတတ်တားဒီမှာတော့တ ོས་ မှာရှိတဲ့ဘုံမိုးနဲ့တည်းကနေစပြီးတော့မှအဲ့ဒီနတ်မြမာတွေကိုတိရောကမ ణు ကတမိခါရာခါရာလေးတွေဖွဲ့ပြီးတော့ငါပြောကြမယ်လို့အစမှာတွေကသူကပရိဉ္ဏခဏးခဲ့ပြီသားနော်ဂရိပေးခဲ့ပြီသားပေါ့ပရိဉ္ဏခန်းတယ်ဆိုတာဂရိပြီလားပေါ့အဲ့တော့အဲ့ဒါလေးကိုတော့ပြန်ပြီးတော့ပြောတာနော်ရေဝဟံသိတိယိတမိກိຣာဟိအနုပုဗ္ဗသောနာဖယားကအဲ့ဒီနတ်မြမာတွေကိုတင်တို့နော် အဲ့ဒီနဲ့ဟိုငါဘရားတင်တို့အဲ့ဒီနတ်ပြည်မှာအပေါင်းတို့ကိုအဲပြိဓာဟိခါရစကားတွေနဲ့အစဉ်အတိုင်းကိဋိဒ္ဒာမိငါပြောကြပြိမယ်ဘယ်နတ်ပြည်မှာကဘသူဘသူတွေလဲဆိုတာကိုခါရလေးတွေအစုတော့ဂရုလေးတွေဖွဲ့ပြီးတော့မှငါပြောပြိမယ်အဲတနည်းအားဖြင့်တင်တို့အဲ့ဒီရဟန္တာအပါး900နဲ့သူကဒါနတ်ပြည်မှာတွေကိုဆောက်ပြရားကဒါမိတ်ဆက်ပြီးတော့မှာဒါမိတ်ဆက်ပြီးတော့မှာမလို့မင်းအသေးချကြည့်တာ အဲ့လိုကြည့်ထားမှငါပြောတဲ့အခါမှမင်းတို့မြင်လိမ့်မယ်။ဟာအဲ့ဒါကိုပြောတာပေါ့။အဲ့တော့ဒီကရလာလေးကဒါဘာကိုပြောတာလဲဆိုရင်မြတ်စွာဘုရားကဒီရဟဏအပါး900ကိုသူကဒိဗ္ဗစဘုအပေနေနဲ့နတ်ပြည်မာတွေကိုထပ်ပြီးတော့ကြည်ဖို့အတွက်ထမှန်တိုက်တွန်းတာ။နော်ထမှန်တိုက်တွန်းပြီးတဲ့နောက်မှာဒီအောက်ကဒီရှားပိုက်တစ်ချောင်းကတော့သူကဟိုဝန်းခံပုံကိုအဲဒီထမှန်တိုက်တွန်းပြီးတဲ့နောက်မှာအဲ့ဒီနတ်ပြည်မာတွေကိုသင်တို့နဲ့ငါမိဆက်ပြတော့မယ်။ နဗ္ဗမာရီရဲ့နံပါတ်လေးငါပြောတော့မယ်ဆိုပြီးတော့ဒါဝန်ခံလိုက်တာပရိညာင်ခံလိုက်တဲ့သက်ခ ਾਇ ရလေးအပေါ်ကကျတော့နဗ္ဗမာရီကိုဒိဝဆကုအပေနေနဲ့ခြီးဖို့ထပ်ပြီးတော့ဒုတိယအကြိမ်တိုက်သွန်းတာအဲ့အောက်ကြောင်းလေးကတော့ငါပြောတော့မယ်ဆိုတာဝန်ခံလိုက်တာပေါ့နော်နဗ္ဗမာရီနံပါတ်လေးငါပြောပြတော့မယ်အဲ့တော့အောက်ကဂါရလေးနော်ဒီဂါရာ၃ဂါရာတကအ래ဖတ်လိုက်မယ်ဒီဂါရာလေးကသေအထူးမရှိဘူးအဲ့ဒီမှာဒီအောက်က ဒီအခုဒီကာလာခြေထားတဲ့အကြောင်းလေးတွေပဲထူတာအဲဒီအောက်နှစ်ကြောင်းอ่ะကြတော့ဒီ၃ကားတလုံးမှာတစ်ခုရိုက်ရင်ကျန်တဲ့နှစ်ခုလည်းရိုက်နိုင်အတူတူပဲသတ္တသဟတာသတ္တသဟတာတေရခဘုံမှာကပိလဝဋ္ဌဝအေဒီမံတော်သုတိမံဟောမလေးပြန်တာသတ္တသဟတာတေရခဘုံမှာကပိလဝဋ္ဌဝ ဧတိမੰတော်ဇုတိမੰတော်ဝဏဝန္တော်ယတသီနောမောဓမာနအဘိကံမုံဘိက္ခုနံသမိတိန်ဝနအုစကာရဆဗ္ဗမံသတဟတာေမိမဝတ္တာရခာနာနတဝဏိနောဧတိမੰတော်ဇုတိမੰတော်ဝဏဝန္တော်ယတသီနောမောဓမာနအဘိကံမုံဘိက္ခုနံသမိတိန်ဝနဆဗ္ဗမံတာတာခီရာ ဧတထသတ္တယက္ခနာနတဝနိနောအေဒီမံတော်ဇုတိမံတော်ဝဏဝန္တော်ယတသီနောမောဓမာနအဘိကမုံဘိက္ခုနသမိတိန်ဝနံကျွန်တော်ဝိသနဲ့ဖတ်ကြည့်ဆောင်လဲပါရဒါလေးကကျမဖေယျတတသဟတတိယခပုံမကပိနဝတဝအေဒီမံတော်ဇုတိမံတော်ဝဏဝန္တော်ယတသီနော

ဝေါနဝွန်တော့မဟုတ်ဘူးเนาะဝေါနဝွန်တော့အဲဒါဘုရားဝန်နွန်တော့เนาะဝွန်တုပစ္စည်းပေါ့ခုနာဣတောခုနာဣတောဝွန်တုဆိုတဲ့တရေတုတ်ဒဲတုတ်နဲ့ဝွန်တုပစ္စည်းတပ်ထားတာဒါဝွန်တုပစ္စည်းတပ်ပြီးတော့မှအဲဝွန်တုပစ္စည်းကရှိဆိုတဲ့အနတ်ကိုဟိုအဒီမှာထွက်မှာပေါ့အစင်းရှိရဲဆိုတာအဲအဲ့တော့ဒါလေးကိုဟိုတခါတာအနတ်ပေးလိုက်ရင်တော့ရမယ် တဒကဟကတေယခဘုံမာကာမိလဝောထဝ။အဲဒီမှာရှိမှာတော့ဟာနော်။ဒီယထဘုံမာတရတိလား။နော်ဘုံမစိုးနဲ့လေးတွေကစပြီးတော့မှသူနာမည်ညင်ညာမယ်လို့မြတ်စွာဘုရားမိန့်ထားတာ။အဲလိုလဲဆိုတော့ညနေကြီးကဟိုချိုးနဲ့ငယ်လေးတွေကဟာသူတို့နော်တာမန်ပဲ။အဲညနေကြီးကဟင်းပတ်ပါပါပါပဲကွာ။တောက်နိုင်မာတွေအများကြီးတကူးကြီးတဲ့နိုင်မာတွေဟုတ်ပဲ။ဘယ်ရင်ဥဆုံးနာမည်ခေါ်မှာပေါ့။တိမှာပေါ့။ငါတို့လိုတကူးငယ်တဲ့ ပါမောက္ခကြီးရတော့ဘုရားကလည်းလိုလိုခေးယူဆိုင်မှာတို့သိလဲသိမှလဲမဟုတ်ပါဘူးဆိုပြီးတော့အဲသူတို့ကအဲ့လိုကြံစည်နေတဲ့အခါကျတော့သူတို့တွေရဲ့စိတ်ကလေးကိုပို့ပြီးတော့ရွှင်လန်းတက်ကြွအောင်တနည်းအားဖြင့်သူတို့ကိုအယဉ်နာမည်ခေါ်ပြီးလိုက်တဲ့အခါမှာဟာငါတို့ဘုရားကသူတို့နေနဲ့တန်းတူထားတဲ့ဥစားပေးတဲ့ဟာဆိုတော့မပြော်ပြီးတော့အဲဘုရားဘောပို့ပြီးတော့အာယုံဆိုင်လိုက်အောင်ပေါ့เนาะတရားဘောပို့ပြီးအာယုံဆိုင်အောင်ဘုံဘုဇုနတ်ငယ်လေးတွေကစအားပြီးတော့ဘုရားကဒီမှာနာမည်ခေါ်တာ အဲ့အဲ့ဒါလေးကိုအနားလေးဆိုကြည့်မယ်ဆိုရင်ဒီလောကမနုဘာဟောဘာကွာမှာအောင်ဒါကတဒ္ဒသဟ္ဒတေယခာအဲ့ဒါလေးဟိုပတ္တသဟ္ဒတတ်ဒဆိုတာက9နိသဟ္ဒဆိုတာက1000နော်1000ခနာခုဒီနည်းအားဖြင့်9000 တဒဒဟတာ9000အတိုင်းရှိရှိကြございတော့ဒီမှာယက်ခာအဲယက်ခာဆိုရင်ဒါဦးနှောက်ကတော်တော်များများယက်ခာလို့ပြောလိုက်ရင်ဒါဟိုဟိုမျိုးလုံးဖြူဖြူအဆွဲငေါงငေါနဲ့အဲကြောက်စရာလူသားစားတဲ့ဘလူးကြီးတွေပဲဆိုပြီးတော့အဲဒီလိုမြင်ကြတယ်ပေါ့เนาะဒီမှာဒီယက်ခာဆိုတာအဲ့လိုကြောက်စရာဘလူးတွေမဟုတ်ဘူးပေါ့ယက်ခာဆိုတာကဒီမှာနတ်ကိုလဲဟောတယ်နော်ဒီပါလာဟိုမေတ္တာတုတ်ထဲမှာယတ္တာနုဘဝါတောယက်ခာ အဲ <may> <im> you, ့မှာလည်းပဲအဲဒီယက္ခဆိုတာကနတ်တွေကိုဟောတာတချို့ယက္ခဆိုကြရင်ဘလူလူကြီးပဲလို့ပြောလို့မရဘူးကော။အဲဒီမှာယက္ခဆိုဘလူဆိုရင်တော့နတ်ဘလူပေါ့။အဲတော့တဒတာတာဟာခေါဏထောင်းအတိုင်းရှိရှိကုန်တော်။နော်တေယက္ခထိုနတ်ဘလူတို့သည်ဘုံမှာဘုံမစိုးနတ်တို့မြည်ကုန်၏။ကပိလာဝဋဝါ ကပိလဝဋထဝါကပိလဝဝိကိုမိွေနေကြကုန်၏ကပိလဝဋထဝါကပိလဝဝိကိုမိွေနေကြကုန်၏တတသဟသအေဒွအပြင်8တအောင်အတိုင်းရှိရှိကုန်သောဓမ္မမဘုံမှာမြေ၌နေကုန်သောဝါမြေကြီးနှင့်ဆက်၍နေကြကုန်သောနော်ဟိုမြေကြီးနှင့်ဆက်၍နေကြကုန်သောတေရတ်ခာထိုနဗလူတို့သည်နော်အေရတ်ခာဟာ အမောရီယောဝိဒေသနာပု္ဒ်ကိုအရင်ဦးဆုံးအနှက်ဖော်ပြီးလေ့ရရဲပေါ့နော်ဒါဆိုရင်ဟိုအနှက်ပေးတာဟိုနေသိယမကြဘူးเนาะဥဒေယဟိုနားလဲအောင်အနှက်ပေးတာအဲတော့တတသဟတာ8000အတိုင်းရှိရှိကုန်တော်နောက်တစ်ခုပြန်ပုံပြန်ပုံနဲ့အနှက်ပေးကြည့်လိုက်မယ်တတသဟတာ8000အတိုင်းရှိရှိကုန်တော်ဘုံမှမည်၌နေကုန်တော်ဘာမည်ခြင်းနဲ့ဆက်၍နေကြကုန်တော်အော်အောက်ကသွားမယ်ဝိဒေသနာပု္ဒ်ကိုအရင်ကြည့်မယ် နော်တိရေခာဆိုတာကသူကကတ္တပုဝိတေတယပုအဲ့တော့သူ့ကိုတိရေခာဟုအထူးပြုတာတွေကခုနနော်ဒီဘက်ကဟောရည်ပဲဒီတတသာတာအေဒီမန္တောစုတာတွေအပုံလာတော့မှာနော်လာတာတာခေါနထောင်အောင်တိုင်းရှိရှိကုန်တော့ပုံမှာမျိုးကြီးနဲ့မျိုးကြီးနိုင်နေကြကုန်တော့ပုံမှာမျိုးကြီးနဲ့ဆက်ရနေကုန်တော့အေဒီမန္တောအေဒီမန္တောအေဒီဆိုတာတကူမန္တဆိုတာကရှိတာနော်မန္တုပြည့်စည်သူကတတယဒီဟိမန္တုဒီ ဘွန်တာနဲ့မန္တနဲ့အတူတူပဲရှိရဲဆိုတဲ့အနက်ကိုထွက်တာအဲ့ဒီမန္တတော်တကိုးရှိတယ်ဆိုတာအနတ်လိုက်ဖြစ်တော့ကြီးတော့တကိုးရှိတော့နတ်လိုက်ဖြစ်တဲ့တကိုးတွေ ਨੇ တို့ကနတ်လိုက်ဖြစ်တဲ့တကိုးတွေတို့မှရှိတယ်ဗောနော်ဇုတိမန္တဇုတိမန္တဇုတိဆိုတာကတို့ကဟိုဇော်တိပါပဲဇော်တိဆိုတာကမီးဗောနော်မီးအနည်းအပြားပြောမယ်ဆိုရင်အယောင်ပေါ့ နော်အဲ့မလို့သံကိုင်းတဲ့နေရာတော့ဒီမှာဇူတီမဒဂရတော့သူကဒီမှာဟိုဇူတီလို့ရှိမှပို့ပြီးတော့နော်ဟိုတင့်နေပါတော့ဒီဇူတီလို့ဆန်းတဲ့ညီမဲ့အဲ့ဒါကြောင့်မလို့ရှေ့စီရတော့ဒီမှာဇူတီမန်တော့ဆိုပြီးတော့ဟိုတိမာဆံကတ်လေးထဲတာရဲအဲ့ဒါပို့ပြီးတော့တင့်တယ်တဲ့ဇူတီလို့ရှိမှဒါပေမဲ့နောက်စာတော့ဒီမှာတော့ဇူတီလို့ပဲရှိတယ်ဆိုလိုတာဇူတီဆိုတာကအយ៉ាងလို့မှတ်ထားပေါ့ဒီအိတ်တီဆိုတာကတကော မန္တရဆိုတာကရှိတယ်။အဲနတ်နိုင်ဖြစ်တဲ့တကူတွေသူတို့မှာအကုန်ရှိတယ်။ဇုတိမန္တောဇုတိဆိုတာကအယောင်မန္တရဆိုတာကရှိတယ်။ဇုတိမန္တောတဲ့။နော်ဒီနတ်နိုင်ဖြစ်တဲ့အယောင်အဝါအာ ణు ဘောနော်အယောင်အဝါတွေအာ ణు ဘောတွေလည်းပဲ။အဲ့ဒီသူတို့မှာရှိတယ်။ဇုတိမန္တောနော်လွန်စွာတောက်ပါသောနတ်နိုင်ဖြစ်သောအယောင်အဝါအာ ణు ဘောရှိသောဝဏဝန္တောဝဏဆိုတာကအစင်းပေါ့နော်။အစင်း အစင်းရလည်းပဲဝန္တဆိုတာကရှိတာဝန္တော်လွန်ကဲတင့်တယ်လှပသောအစင်းရှိသောယတတိနောယတဆိုတာကအချံအရံတီဆိုတာကရှိတာအဲကြောင့်ယတတိနောများသောအချံအရံအကျော်စိုးရှိသောအကောင်တော့ဒီတေရ္ခါကိုအထူးပြုထားတဲ့ပုဒေးကြီးပဲဒီဘုံမှာเนาะတေရ္ခါကိုအကောင်တော့အထူးပြုထားတာက အဲ့တော့ဒီအဲ့ဒီခေါဏထောင်းအတိုင်းရှိရှိတော့မြေ၌နေကြဂုံတော့အဲတံခိုးရှိကြเนาะဒီနတ်၌ဖြစ်တဲ့တံခိုးတွေရှိကြဂုံတော့နတ်၌ဖြစ်တဲ့ပူယံသုတိမံတော်အဲ့ဒီနတ်မှာဖြစ်တဲ့ပူယံပူဝါရီเนาะအပြိတောက်တောက်ပပရှိကြဂုံတော့ဝနတ်ဝုံတော့တင်းတဲလှပတော့အဆင်းရှိကြဂုံတော့ယတသည့်နောမြားသောအချံရံအကျော်စောရှိကြဂုံတော့ အမြဲတောအချံရအကြောတော်ရှိကြကုန်တော်ဘီတော့မှဟောကပိလဝုထဝကပိလဝုပြိနိုင်နေကြကုန်တော်တေရခါထူခေါဏတောင်တော်နဘလူတို့သည်ဒါဟိုကပိလဝုဘီမှအခုဖုရားဒီနေတဲ့တဲ့ရင်တော့တဲ့အေကပိလဝုမျိုးမှရှိနေတဲ့တနည်းအားဖြင့်ကပိလဝုမျိုးကြီးကိုမိပြီးတော့နေနေတဲ့နဘလူခေါဏတောင် အဲ့နဘလူ9000လောက်ပြောတာအဲ့နဘလူ9000မှာတဲ့နဘလူ9000ကနော်တတတဟတာတိရခအဲ့ဒီနဘလူ9000တိတဲ့ဘုံမှာကပိလဝတ္ထဝါအဲ့ဒီကပိလဝုမျိုးကြီးကိုမိပြီးတော့နေတယ်တဲ့သူတို့မှာအဋ္ဌိမန္တောတဲ့နတ်မှဖြစ်တဲ့တကူလည်းပဲအပြည့်စုံရှိတယ်ဇုတိမန္တောတဲ့နတ်မှဖြစ်တဲ့ကိုယောင်ကိုဝါတွေကလည်းပဲအပြည့်စုံရှိတယ်တဲ့ဝဏဝန္တော်သူတို့ရဲ့အစဉ်အလာလည်းအမတန်တင့်တယ်လာပါတယ်တဲ့ယတတိနော အချံရံနေရတယ်ပဲအ न्या ယရှိတယ်တဲ့။ဟောအချံရံနေရလေအ न्या ယရှိတယ်တဲ့။ဒါဒီအကုံလုံးကဒီတေရခါဘောပဲအကုံလုံးအထုပြုလာတာ။အဲပြီးတော့မှသူကအောက်ကလာတယ်။ဟောမောရမာနအပိတ်ကံဘိက္ခုနံသမိတိန်ဝနဆိုတဲ့တိုင်းတေရခါထိုနဖလူခုဏထောင်တို့သည်ဘိက္ခုနံယဟန်တို့ဣသမိတိသမိတိန်ဘောနော်သူကသမိတိပုဂ္ဂသူကအနတ်နှစ်ခုဟောတယ်ဘော အတမိတိဆိုတာသူကအနည်းဆိုတဲ့အနက်ကိုအနည်းဆိုတဲ့အနက်ကိုလဲဟောတယ်။အမအနည်းဆိုတဲ့အနက်ကိုလဲဟောတယ်။ပြီးရင်အပေါင်းဆိုတဲ့အနက်ကိုလဲဟောတယ်။အတမိတိကအဲတမိတိသက်တော့တမိပတ်တော်ကတမောဟထောဆိုတော့အနည်းအနက်ရဲ့အပေါင်းအနက်ရဲ့သူကအကြွေအနည်းအနက်ကိုယူမယ်ဆိုရင်ဗေကုဏ္ဏတေရခာထုနဗလူ8000တို့သည်ဗေကုဏ္ဏရဟန်းတို့ဤ သမိတေအနီးတူသမိတေအနီးဖြစ်သောဝဏ္ဏဣမဟောင်းတောအုတ်တုမောဓမာနာရှင်လောကမြောက်ကြကုန်လျက်အဘိကာမုန်ရှိစုရောက်လာကြကုန်ပြီ။အကယ်၍เนาะဟိုဒါအနီးဆိုတဲ့အနောက်ကိုယူလိုက်မဲ့ဆိုရင်သူအဲခုနှစ်ထောင်သောနှစ်ဘလူတို့ဒီရဟန်းတို့ဤအနီးအမဟောင်းတောအုတ်ကြီးတို့ အမောရမနာအဘိကမုံမောရမနာဆိုတာရှင်လွမ်းဝမ်းမြောက်တာအဘိကမုံဆိုတာကရောက်လာကြတာမောရမနာအဘိကမုံရှင်လွမ်းဝမ်းမြောက်သွားအဲရောက်လာကြပြီအကဲရွေးဒီတမိတိကိုအပေါင်းဆိုတဲ့အနယ်ပေါ်ယူမယ်ဆိုရင်သို့ခုနှစ်ထောင်းသောနဘလူတို့သည်ဂဲခုနဲ့ယဟန်တို့ဤနော်အဲတမိတိအပေါင်းကိုသူကပါဠိလေးအပေါ်ထက်ပေါ်ဋသတနာ ဘလီလေးဘောသဒ္ဒနာယနော်သဒ္ဒနာယတို့ဖူးမြင်းခြင်းကကိုယန်းဟို9000တော့နဘလူတို့ဒီနော်ဒီရဟန်းအပါ900ရဟန်းအပါ900တို့ဤအပေါင်းကိုဖူးမြင်းခြင်းကဤမဟာဝုန်တော်အုပ်ကြီးတို့ဝနံဤမဟာဝုန်တော်အုပ်ကြီးတို့အဲနော်အဲရှင်လံဝဲမြောက်ကြလရဲ့ရှင်လံဝဲမြောက်ကြဂုံလရဲ့အဘိကံဘုံရောက်လာကြဂုံပြီး အသမိတေအနက်နှစ်ခုရှိတယ်ဗောကိုယ့်အကိုဒါဟိုအလွင်းရတော့ဟိုမောဒမနာအပိတ်ကမုံဘေခုနာတမိတိန်ဝဏဆိုတာကဒီယဟန္တာအပ900ရဲ့အထံတို့เนาะသူကယဟန္တာအပ900ရှိရမဟာဝုန်တော်ထဲသို့ရှင်လောင်းဝတ်ောက်ဆိုတာရောက်လာကြပြီလို့ပြောတာပဲเนาะအာဒီဒီခါရာလေးကပြောတော့တာလည်းဆိုရင်ဒါဒီကပိလဝုမျိုးမှာမိပြီးတော့နေတဲ့ဘုံမစိုးရုပ်စိုးဒီနဘလူ9000က အယန္တအပါ900ကိုဖူမြင်ဖို့အတွက်ဒီမဟာအောင်တော်ကြီးကိုွှင်လန်းဝမြောက်စွာရောက်လာကြပြီအဲမင်းတို့သိချင်အောင်ကြည့်ထားအဲဒီဒါတွေပဲပေါ့နော်အဲဒါကိုပြောတာအဲနောက်တစ်ခါဒါလေးရကြတော့စသဟထာဟေမဝတာစဆိုတာက6သဟထာဆိုတာက1000အဲဒါဆိုဒါက6000ပေါ့ဟောတတအပေါ်ကတတသဟထာဆိုတော့8000အဲစသဟထာ6000ဂုံတော့ဟေမဝတာဟေမဝဟေမဝတာဆိုတာက ဟိမဝံတော်မှာရှိကြကြုံတော့ဗော။နော်ဟိမဝါတာဟိမဝံတော်မှာဟိမဝံတာတောင်မှာနေကြကြုံတော့နော်ယက်ခာခုနလိုပဲဗောနဘလူတို့ဒီနော်အဓိကတော့ဒီယက်ခာကတ္တာဘုရားဝိဒေသနာပဲဝိဒေသရာဗောနော်ဒီဂျန်နာကြီးအကုန်လုံးကသူ့ကိုဟိုအထူးပြုမှာပဲဝိဒေသနာပို့ဒီသူရခုံခုံပုတ်တွေပဲဗော အရောရခတိနဘလူတို့တဲ့เนาะပမာဏ၄စသဟာတာ6000ခု6000ရှိတယ်ခေမဝတာ హిమ ဝန္တာတောင်မာเนาะနေကြတယ်နသူတို့อ่ะ नाना တဝနိနော नाना တဆိုတာကအထူးထူးဝနိဝနာဆိုတာကဝနိနောဆိုတာကအစင်းရှိတာဗောเนาะအဲ့တော့အထူးထူးတော့အစင်းရှိတယ်ဆိုတာကတချို့အဲ့နဘလူတွေကအပြူရောင်ရှိမယ်အညိုရောင်ရှိမယ်ရွှေရောင်ရှိမယ်အဲ့ဒီလိုအစင်းတွေကသူရတဲ့သူအထူးထူးတော့အစင်းတွေ ແລະပြည့်စုံကြတယ်ນານັດຕະວົນນີノဆိုລະເຖີດິມန္ດໍອະບໍະອັນດາຍເນາະມະဖြစ်ແດແຕກູດີນະແລະပြည့်ສົມແດສຸດတိມန္ດໍນະມະဖြစ်ແດໂຄຍອງໂຄວາອະນຸບໍດີແຫຼະຊີແດວອນະວົນດໍໂຕລະອາສິນຫັ້ນແຫຼະອີມດັນຕິດແດຫຼັບວ່າແດກະຕັດຕິノໂຕລະມາແຫຼະເປັນອຂັນຍັນດີອະຍາຍີຊີແດດີເຖີມັງອອນດາຕໍມາຫນີແດນັບລູ6000ກະນານັດຕະວົນນີノອະທຸທຸດໍອສິນຊີແດ အဲ့ဒီမှာတော့နမဖြစ်တဲ့တပူတွေဇုတိမှာတော့နမဖြစ်တဲ့ကိုရံကိုပါတွေဝဏ္ဏုံတော့နမဖြစ်တဲ့အစင်တွေရတ္တစီနောနမဖြစ်တဲ့အချံရံတွေနဲ့လည်းပြည့်စုံတယ်အဲ့ဒီ6000။ပြီးတဲ့နောက်မှာအဲ့ဒီ6000တော့အဲနဗလူဟိမဝဏတောင်ပါရှိတဲ့6000တော့နဗလူတို့တင်လည်းပဲတဲ့ဘေခုနသမိတိန်ဝဏံယန္တာအပါ900ကိုဖူးမြင်ဖို့အတွက်အိမဟာဝုန်တော်ကြီးတို့မောရမနာအဘိကမောအဲရှင်လတ်နှစ်သက်ဝမ်းမြောက်ကြကုန်လည်းရ ရောက်လာကြကုန်ပြီဟောဒီကရာလေးကကြတော့သူကဟိမဝန္တာတောင်မှာနေကြတယ်အဲနဘလူး6000ရောက်လာပုံကိုပြတာအဲဒီဘက်ကတော့အဲဒီဟိမဝန္တာတောင်မှာနေတဲ့နဘလူး6000ပဲနောက်သင်ယဟန္တာသင်ယဟန်တို့ကိုပို့မြင်ဖို့အတွက်အခုဒီကိုရောက်လာကြတာပဲဆိုပြီးတော့အဲနဘလူးလေးနဲ့ခုနယဟန္တာအပါ900ကိုမိတ်ဆက်ပေးတာအဲနောက်တစ်ခါနောက်တစ်ခါသာဆက်ပြီးတော့ကြမယ်တာတာခိတာချိန်တဟတာ လေပဲအခုနအတိုင်းပဲဒီယက်ခာလိုရင်းပါပဲအဲ့တော့အယက်ခာနဘလူဆိုတာဗမာရှိတာလေတဲ့အာတာခိတာတဲ့တာတာခိတာတောင်မှာနေလေတဲ့နော်တာတာခိတာတောင်မှာနေတဲ့ယက်ခာနဘလူတွေသူတို့ကတော့အရင်တော့ဘယ်လောက်ရှိလဲဆိုရင်တိသဟတာတဲ့တိဆိုတာက3တဟတာဆိုတာက1000 300 300အတိုင်းရှိရှိတယ်တဲ့နော်အခုနဒီအပေါ်စာခါတဆေမာက ဘုံမှာကပိလဝထဝအဲ့ဒီကပိလဝမျိုးကိုမျှပြီးတော့နေတဲ့နံပါတ်2เนาะဒီဘုံမဆိုးနဲ့ဒီเนาะနံပါတ်2ယုတ်ကဆိုးဘုံမဆိုးယုတ်ကဆိုးနံပါတ်2တွေက8000ရှိတယ်။နောက်ကသတဟထာဟိမဝထာအ디ကလိုရင်းရတာပဲဟိမဝန္တာတောင်ကိုမျှပြီးတော့နေတဲ့နံပါတ်2တွေက6000ရှိတယ်။သတဟထာတို့ကြတော့တာတာဂိရတိထထာယက္ခာတာတာဂိရเนาะတာတာဂိရကာတာဂိရီပေါ့ တာတာဂိရိတောင်ကိုမြည်ပြီးတော့နေတယ်နဗလူတွေကကြတော့တိသဟထာတဲ့၃တောင်အတိုင်းရှိရှိတဲ့သူတို့ရဲ့ဂုံကြီးကတော့အပေါ်၃ခါလုံးကအတူတူပဲနာနတ္တဝုန်နောအေဒီမန္တောသုတိမန္တောဝနဝန္တောယတ္တတိနောအာဒီဂုံဘုတ်တွေပေါ့နော်အဲ့ဒီ၃တောင်ရဲ့ဂုံဘုတ်တွေအဲအဲ့ဒီတာတာဂိရိတောင်မှာနေတဲ့နဗလူ၃တောင်တိလည်းပဲတဲ့မောဒ္ဒမာနအပိတ်ကမုံဘိက္ခုနံသမိတိန်ဝနံအခု တဲ့ယဟန် me, <Yes. S 1> းတိ mm ု hmm. ့ကိုဖူးမြင်ဖို့အတွက်ဒီမဟာဝုန်တော်ကြီးကိုအဲ့နှစ်သက်ွှင်လနဲ့ဝမ်းမြောက်လရဲ့ရောက်လာကြပြန်ပြီတဲ့ဒီဘက်ကတို့ရောထားသူပဲအဲ့ဒီလိုမိတ်ဆက်ပေးနေတာပေါ့နော်အဲ့တော့ဒါဆိုရင်ခုနာဘလူးမျိုးနွယ်တွေနာဘလူးမျိုးနွယ်တွေပေါင်းကြည့်မယ်ဆိုရင်ဒီမှာဒီကပိလဝုပီကိုမိပြီးတော့နေတဲ့နာဘလူးတွေက8000ဒီမဟောနာတောင်မှာရှိနေတဲ့နာဘလူးတွေက6000အဲ့တာတာခိရီတောင်မှာရှိတဲ့နာဘလူးက 3000 8000ရယ်6000ရယ်ပေါင်းတော့3000ဒီဘက်က3000ထပ်ပေါင်းတော့16000နဘလိုပေါင်း16000ရှိတယ်နော်16000ရှိတယ်အဲဒါကိုဒီဘက်ကပြန်ပြီးတော့ကျင်းချုပ်ပြလိုက်မယ်အဲ့ဒါဒီကဒါလေးကိုအရင်ဖတ်မယ်အဲဒါလေးပါဠိဖတ်ကြည့်အောင်အိစေတေ နအခရအီပေါအခရအီကိုစာလုံးသတ်တော့ h h ဇတ္တိတောလတ္တသဟတ္တ h ဇတ္တိတောလတ္တသဟတ္တယက္ခာနာနတ္တဝနိနောအေဒီမံဒောဇုတိမံဒောဝနာဝန္တောယတ္တသီနောမောဓဓမ္မာနာအဘိက္ကမုံဘိက္ခုနံတမိဋ္ဌိဝနံနဂရလူတွေဆက်ဖတ်လိုက်မယ်ဝတ္တာတဝေလထိုတတ်တမြို့တဝေလထိုတတ်တမြို့ဖယောစတတ္တဟို ဘောဓမိတ္တပင်စတတ္တဘောဓမိတ္တပင်စတတ္တယခာနာနတ္တဝနိနောအေဒီမံတော်ဇုတိမံတော်ဝဏဝန္တော်ယတသီနောမောဓမ္မနာအဘိက္ကမုံဘိခ္ခုနံတမိဋိဝနံပြဘာရတံတောမိတ္တခိုက်ဖြစ်ကြအောင်ဒီမှာဖျားအေစီတ္တိသလတ္တသဟတာယခာနာနတ္တဝနိနော ဣတိမံတော်ဇုတိမံတော်နာဝန္တောယတัตติနောမောဓမာနာဘိက္ကမုံဘေက္ခုနံသိတေဝနံဝိတာမိတ္တပိသတ္တာယခာနာနတဝနိနောဣတိမံတော်ဇုတိမံတော်ဝဏဝန္တောယတัตติနောမောဓမာနာဘိက္ကမုံဘေက္ခုနံ तमि တေဝနံအပိသတ္တာမုံနောပိသတ္တာတတ္တာဆိုရင်အခုနှစ်ဖြစ်နေပြီပိသတ္တာအဲဆိုရင် ဒီမှာအခုနကတော့ဟိုနဘလူပေါင်း16000လို့ပြောခဲ့တယ်เนาะအခုနကတော့အဲကပီလိုဘီကိုမီပြီးတော့နေတဲ့နဘလူတွေက9000เนาะဟိမဝန္တာတောင်မှာဟိမဝန္တာတောင်မှာနေတဲ့နဘလူတွေက6000အဲတာတာဂိရီတောင်မှာနဘလူတွေကနေတဲ့3000အလုံးပေါင်း16000အဲအဲ့ဒါကိုဟိုဒီမှာပြန်ပြီးတော့အဲ့ဒီနဘလူတွေကိုပြန်ပြီးတော့အချင်းချုံတော့မယ်အစီအတီကိုပုတ်ခွဲလိုက်တော့ ET E ဒီလို့ပုတ်ခွဲရတယ် ET E ဒို နော်အဲ့ဒီလိုပုတ်ခွဲရင် IDID လို့ပုတ်ခွဲမယ်အဲ့တော့မှသူက ID ကို IDE သို့အဲ့ဒီမှာ ID ပေါ့နော် ID ID လို့ပုတ်ခွဲရတယ်အဲ့ ID ကိုအနေနဲ့ပင် IDE သို့ဝါဟိုပါပေါက်လိုက်အခုနဟိုဆိုးခဲ့တဲ့1600ဟိုဆိုးခဲ့တဲ့အရာတွေကိုပြန်ပြီးတော့ဆွဲခြင်းနဲ့ဆိုရင် IDE သို့ဝါ ਈ ဆွဲခဲ့ပြီးတော့နှိမ့်ဖြင့်နော်ခုနကတော့ဟို9000တရက် 9000တရက်6000တရက်3000တရက်ဟူသောဤဖြင့်အာเนาะအဲခုနက3ကိုပြန်ပြီးရွှေ့လိုက်တာ9000 6000 3000 option เนาะပြီးတော့မှဒီမှာ ADL ကိုခဏချန်ထားသောလတသဟတာသောလတဆိုတာက16တဟတာဆိုတာက1000ထောင်ပေါင်း16တနည်းအားဖြင့်106000เนาะ16ကို1000နဲ့မြှောက်တော့106000ပေါ့ ဤဒီအိတော်ာအခုနတော့8000တရ6000တရ3000တရဆိုခဲ့ပြီးတော့နိဖြင့်တောလတတဟတ္တာတောလတတဟတ္တာ16000အရေအတွက်ရှိကုန်တော့ပြီးတော့မှအေအေဒီလေးကဒီဘက်ကယက်ခာလေးနဲ့တွဲလိုက်အေဒီယက်ခာထိုနဘလူတို့သည်အဲနဘလူပေါင်း36000ဒါတော့အခုန3ဂါထာကိုပြန်ပြီးတော့3ဂါထာမှာဆိုခဲ့တဲ့နဘလူတွေကြီးပဲ အဲ့တော့နာဘလူတွေကိုဒီမှာပြပြဆိုတော့အဲ့နာဘလူတွေကိုပြန်ပြီးတော့အချင်းခြုံပြတာဗောနော်ဟိုနာဘလူဘောင်းကိုစူဘောင်းပြီးတော့ရေတွက်ပြလိုက်တာပေါ့ခုနက၃ဂါရမဆူခဲ့တဲ့နာဘလူတွေအလုံးပေါင်းရ36000ရှိတယ်တာဟုတ်ကြတာပေါ့ IDE တို့ကအောက်ကဆူခဲ့တဲ့6000တိုင်း8000တိုင်း6000တိုင်း3000တိုင်းဤအဖြင့်သောလသတဟထာ7600အတိုင်းရှိရှိပုံတော့ဣတရက်ခာထိုနာဘလူတို့သည်အဲ့ခုနကဂုံပုတ်တွေပြန်လာတာ နာနာတဝဏိနောအေဒီမန္တောဇုတိမန္တောဝဏ္ဏဝန္တောယတတိနောဒါပဲပြီးတော့မှအေမောဓမာနအဘိကမုံဘေကုနသမိတိန်ဝနအဲ့ဒီသုံးဃာရမှာဆိုခဲ့တဲ့16000တော့နံဘလူတို့တိလည်းပဲတဲ့ဘေကုနသမိတိန်ဝနတင်ရှားနာတင်တို့ကိုဖူးမြင်ဖို့အတွက်အိမဟာဝံတော်အုပ်ကြီးထဲသို့မောဓမာနအဘိကမုံနှဲ့တရွှင်လဝမ်းမြောက်ကြကုန်လည်းရောက်လာကြကုန်ပြီ ဒါလေးကအထူးမဟုတ်ဘူးအခုန၃ဂါရတာကိုပြန်ပြီးတော့ညီကုန်ဟို၃ဂါရတာမှာလာတဲ့နာဘလူးတွေကိုပြန်ရေတွက်ပြလိုက်တာပေါ့နော်ဆူပေါင်းမှုရေတွက်ပြလိုက်တာနာဘလူးပေါင်း၃၆000တဲ့အဲနောက်၃ဂါရတာလေးစက်ကြည့်ရအောင်ဝဒမိတ်တာပင်စတတ္တာတော့ဝဒမိတ်တာပြောလဲဒါပဲပေါ့ဒီဒီပင်စတတ္တာရက်ခတာလိုရင်းပဲကတာပုတ်ကျန်တာတွေက သူအထူးပြုမဲ့ hari ပဲတာဒီအတိုဒီပင်စဆိုတာက၅တတဆိုတာက၁00ပင်စတတဆိုတော့900တော့ရက်ခာနဘလူဟေတဲ့ဒီနဘလူ900ကပမာဏ၄လဲဆိုရင်ဝဒ္ဒမိတ်တာအဝဒ္ဒမိတ်တာဆိုတာကဝဒ္ဒမိတ်တာတောင်းဖို့ဘောတာမိတ်တာတောင်းနိုင်နေကုန်ဤဒီ900ဝဒ္ဒမိတ်တာတောင်းပါနေတဲ့နဘလူ900အဲ့အ900ကလည်းပဲနာနတဝနိနော နော်အထူးတို့တော့အစင်းရှိတယ်ဖြူနေပြွားဝရေအဲအយ៉ាងမျိုးစုံရှိတယ်ပေါ့အေဒီမန်တော်နတ်မှာဖြစ်တဲ့တဘူလေးနဲ့လည်းပြေစုံတဲ့ဇုဒီမန်တော်နတ်မှာဖြစ်တဲ့ကိုရောင်ကိုဝါအာနုဘော်လေးနဲ့လည်းပြေစုံတဲ့ဝဏဝန္တော်နတ်မှာဖြစ်တဲ့အစင်းလှပခြင်းလေးရှိတယ်ယတ္တိတော်နတ်မှာဖြစ်တဲ့အစံယံလေးနဲ့လည်းပြေစုံတယ်နော်အဲအဒီဝတ္တမိတ်တာတောင်ပါနေတဲ့နဘလူ900တို့ဒီလည်းပဲ ဘေခုနံတမိတိန်ဝနံ ਨੇ တင်ရဟနာအပါ900တို့ကိုဖူးမြင်ဖို့အတွက်เนาะဒီမောရဝနံအိမဟာအုံတော်ဟို့သူမောရမာနာအဘိကံဘုနှစ်သက်ွှင်လဝမ်းမြောက်လရဲ့ရောက်လာကြကုန်ပြီเนาะဒါမြတ်စွာဘုရားဒီရဟနာအပါ900ကိုဒီနဘလူတွေကဟို နော်ဒီမှာဒါသူတို့အုပ်စုဒါသူတို့အုပ်စုဆိုတော့ဟိုယဟနာအပါ900လဲဒေဝသကုအပြင်ဝင်သားတတ်တာဆိုတော့အကုန်မြင်နေရအဲ့တော့မြတ်စွာဘုရားအဲ့မှာ ਨੇ တအုပ်စုချင်းတအုပ်စုချင်းဟိုသူကဒီလိုညွန်ပြပြီးတော့ဟိုယဟနာအပါ900เนี่ยမိဆက်ပေးတာပေါ့နော်တင်းတို့ကဖူးမြင်ကြဖို့အဲလာနေကြတယ်အဲဒါဒီပေါ့နော်အဲ့လိုမိဆက်ပေးတယ်အဲ့တော့အဲ့တော့ခါအောက်က္ခာရာလေး

ပင်ရောနံတတတဟတံယ akkha နပိရူပတတိဂုံဘီရောရာဇဂဟိကောတောဘခသမိသိဝနအဖတ်ယူသမတော်မစတဲ့ကျမဖျားဂုံဘီရောရာဇဂဟိကဝေပုန်လတ္တနိဝေတနံပင်ရောနံတတတဟတံယ akkha နပိရူပတတိဂုံဘီရောရာဇဂဟိကော တော့ဘာဂသမိဒိဝနံအဲတော့ဘာဂသမိဒိဝနံဒီကာရာလေးကိုအနက်လေဒါကနတ်မြမာတွေရဲ့အစင်းတွေပဲเนาะဒါအနက်တွေရဲ့အပြည့်အစုံဒီတုံတန်တွေထဲမှာနတ်စင်းအပြည့်အစုံပါတာကမဟာအာတာနာတိယသုတ်ရဲ့ဒီမဟာသမညာသုတ်ရယ်เนาะအဲ့ဒီနတ်သုံးပါအဲနတ်မြမာတွေအပြည့်အစုံဆုံးပဲเนาะဒီမဟာသမညာသုတ်ကိုမဟာသမညာသုတ်ကိုလာနာတဲ့နတ်မြမာတွေကအကုန်လုံးမတ်တက်ရပြီတော့နာကြတာ အဲမဟာအာဒာနာရိယအာဒာနာရိယတော့ကြီးဟောဖို့တော့မြတ်စွာဘုရားကိုလာလျှောက်တဲ့နေပြမာရိယာကြတော့တချို့ကြတော့ရက်တယ်အဲချို့ကြတော့ထိုင်တယ်ချို့ကြတော့ဒီတိုင်းပဲဟိုလက်အုပ်ချီတယ်ချို့ကြတော့လည်းလက်အုပ်ကိုချီဒီတိုင်းပဲထိုင်နေတယ်နော်နေပြမာပုံစံအမျိုးမျိုးပေါ့ခိုင်နေတယ်ပေါ့နေလျာလှုပ်ပြီးလာတယ်ဒါပေမဲ့အ í အာဒာနာရိယတော့လျှောက်တဲ့နေရာမှာတော့နော်ဒီချို့နေပြမာရိယာထိုင်ကြတာတွေရှိတယ်ချို့ကြတော့လည်းမတ်တက်ရက်တယ်သွားလည်းပဲ ဖះရချင်လို့တဲ့လက်ကျင်ပါလဲရှိတယ်။ကျွတ်ကြတော့လဲလက်အုပ်ရှိတယ်။ကျွတ်ကြတော့လဲလက်အုပ်မရှိဘူး။အဲအဲ့လိုပုံစံမျိုးတွေပေါ့။ပြပုန်ံအမျိုးမျိုးပေါ့သူတို့ဟာမင်းတို့ဖះစီသွားတာလားဖះကောမင်းဗုဒ္ဓဘာသာမပူွယ်ပဲနဲ့။မဖះကောမဒီညိုပဲနဲ့ဖះကောဘာသွားလုပ်တာ။ဖះကောသွားရှိခိုးတာလား။ငါရှိခိုးတာမဟုတ်ဘူး။ငါသွားပြီးတော့အဲ့မှာသွားပြီးတော့နားထောင်နေတာ။မတရားနေတာ။ငါမတရားနေတယ်လေ။ငါရှိခိုးတာမှမဟုတ်တာ။ကျွတ်ကြတော့လဲဟာမင်းဖះကောခစီရောက်တဲ့တော့ဖះကောမရှိခိုးဘူးလား။ဟာငါလက်အုပ်ချီတယ်လေ။ငါမရှိခိုးပဲနေမှာ။တို့တို့ကဒီလိုပေါ့နော်။ overload divider ဖြစ်အောင်လို့ပုံစံအမျိုးမျိုးနဲ့နေရတယ်။ထိုင်တာလည်းရှိတယ်၊မတ်တရတာလည်းရှိတယ်၊လဲအုပ်ချီတာလည်းရှိတယ်၊လုံးမချီအဲခြေကြောတော့ဇက်ကောင်၊ခလာဘာတာလာဘာပြောတာလည်းရှိတယ်၊ခလာဘာတန်လာဘာအဲခြေကြောတော့လေဖို့လို့ပြန်တယ်လည်းရှိတယ်ပေါ့။အဲ့တော့ဒီမှာတော့ဒီမှာတမညာတို့ကတော့အကုန်လုံးဒီလက်ဗမာတွေကအကုန်မတ်တရရတာ။နေကြတာ။ခန်တာကဘာစစ်ချရုံကြီးအဲဘာလဲ အဲ့တော့ဒီမှာဒါလေးကိုဒီခါဒါလေးတန်းလေးပြောင်းသွားလိုက်မယ်ဂုံဘီရောရာဇဂဟိကောအဲ့တော့ဂုံဘီရောရာဇဂဟိကောအဲ့ဒီခါဒါလေးက जाकर ရာဇဂဟိကောရာဇဂဟဟာအဲ့ဒိဋ္ဌိဘုဂျီပေါ့နော်ရာဇကနိကဒါဇခာဆိုတာရာဇဂိုမျိုးနိကအိကာပေါ့အိကာဆိုတာကနေတာနော်ရာဇဂဟိကောဆိုတာကရာဇဂဟိမိတ်ဘတော်ရာဇဂဟိကော ရာဇတို့မျိုး၌ဖြစ်တယ်ရာဇတို့မျိုးမှာနေတယ်เนี่ยဒီလိုပေါ့အဲ့တော့ရာဇာဂဟိကောဟောရာဇတို့မျိုးရဲ့အနီး၌ဖြစ်တော်နော်ဟိုအင်းမှာနေတာဗောနော်အနီး၌ဖြစ်တော်အဲ့တော့ခါကြတော့ဒီအောက်ကဒီရာဇာဂဟိကောခုံပြီးတော့လောက်တော်လိုက်ဗောခုံပြီးတော့ခုံပြီးရမည်တော့နတ်အကြီးအမှုသည်ရာဇာဂဟိကောရာဇတို့မျိုး မျိုးဤအနိအနာ၌နေဤเนาะအတ္တထုံပိရမြည်သောနဗလူကြီးဤကောင်းဆောင်เนาะအဲကောင်းဆောင်နဗလူပြောနေတာဂုံပိရမြည်သောနဗလူကြီးဤနေဝေဒနာနေရအယတ်ဒီဝေပုံလံဝေပုံလတောင်ဒီဝေပုံလတ္တเนาะဝေပုံလအတ္တပေါ့เนาะပို့ဖျက်လိုက်တဲ့ခါမှာဝေပုံလတ္တအဲ့ဒီ ဒီဒါကတော့သူကဗာဘာလို့ပြောရလဲဆိုရင်ရာဇကြောင်းပြီးရဲ့အနည်းမှာเนาะဒီခုံဗိဓာအမိရှိတဲ့နတ်ဘလူးနတ်အကြီးကြီးနေတယ်ပေါ့ဒါတွေမျိုးရဲ့အနည်းနာမှာအဲသူကနေရာအတိတ်じゃဆိုရင်အတ္တအရိခုံဗိဓာနတ်အကြီးခုံဗိဓာနတ်ခေါင်းဆောင်ကြီးရတဲ့နေဝေတနာနေရာကတော့တဲ့ဝေပုံလံဝေပုံလတောင်းတဲ့အတိတ်じゃပြောမှာဆိုရာဇကြောင်းပြီးရဲ့အနည်းမှာရှိတဲ့ဝေပုံလတောင်း တောင်ငါလုံးเนาะဟိုရာဇဂြိုမျိုးကတောင်ငါလုံးနဲ့ကာယံထားတာเนาะတောင်ငါလုံးနဲ့ကာယံထားတာအဲ့တောင်ငါလုံးနဲ့မှဒီကွန်ပျူတာနက်ကြီးကဘာမပဲတောင်မာနေတဲ့နေတာလဲဆိုရင်နဲ့ဝေပုံလာတောင်မာနေတာတဲ့เนาะဝေပုံလာတောင်မာနေတာတဲ့ဝေပုံလတ်တာဝေပုံလောအတ္တဒီလိုပုတ်ပြမှာအတ္တထုကွန်ပျူတာနဘလူကြီးဤနိဟုဟိုဤနိဝေဒနာနေရအရတ်ဒီဝေပုံလော လာကဃိကိုရဒရောမျိုးရဲ့အနိမာဖြစ်တဲ့ဝေဘုံနာတောင်ပဲတဲ့။ဟောဒါကိုပြောတာပေါ့။ဟောဒီကအောက်ကအကြောင်းကကျတော့ရခနာန်ရခနာန်နဗလူတို့ဤဘိန်ယောတတတဟတ္တာဆိုတာကတတဆိုတာက100တဟတ္တာဆိုတာက1000တတတဟတ္တာဆိုတာကကတော့100ကို1000နဲ့နှောက်တော့30ပေါ့။ဘိန်ယောဆိုတာကလွန်တာ။အလွန်ပူတာပေါ့နော်။အဲတော့ရခနာန် နဗလူရောဤဘိញောတတတဟတံတသိန်းထအလွန်သည်တသိန်းထလွန်သောအရေးအတွက်ဒီနော်ပြီးတော့မှနာထုဂုံဗိရမြည်သောနဗလူជីတို့ပိရူပတတိစိကခာဇာယဤသုရာဒီ ဂုံဗိဒာနဘလူနကောင်းဆောင်ကြီးမှာဗောနနဘလူကောင်းဆောင်ကြီးမှာတဲ့သူ့ကိုစိက္ခခါးသားနေရတယ်နော်နဘလူငယ်လေးတွေရတဲ့ဘိန်ရောတတတဟတတသိန်းထလွန်နေတဲ့နော်တသိန်းထလွန်နေဗောနတသိန်းကြော်တယ်လို့ပြောတာဧပြီးတဲ့နောက်မှာမှာဂုံဗိရောရာဇဂဟီကိုအဲဒီစက်မဲ့ဆိုရင်ဂုံဗိရောဂုံဗိဒာအမိရှိတော့ရာဇဂဟီကိုအဲဒီရာဇကြိုပြည့်ရဲ့အနိ ဝေပုံလတောင်ပါနေတယ်ဂုံဗိရာနကောင်းဆောင်ကြီးဒီလည်းပဲပြီတော့မှတပရိဝါရောအချမ်းအယာနှဲတကွငဲတော့ဒီမှာဒါလေးကိုပုတ်ခွဲလိုက်တော့ပါကတော့ပါကကိုပုတ်ခွဲလိုက်ရင်တော့ပိတော့ပိအာခာလို့ခွဲရမယ်အာခာဆိုတာရောက်လာတာတော့ပိဆိုတာကတော့တပ္ပဏပုတ်တပ္ပဏပုတ်ကဘာလို့ဆွဲရမလဲဆိုရင် အဲဒီဒီဂုံမီရောဆိုရပေါ့เนาะတောပိအာကတောပိကိုဒီဂုံမီရောနဲ့တွေ့အာကဆိုတာကကြိယာเนาะတောပိเนาะရာဇာဂဟိကောရာဇသူပိရဲ့အနိမာနေတော့တောပိဖုံမီရောသူဂုံမီရာနှက်အကြီးအမှုဒီလဲပဲသပရိဝါရောအချမ်းအရာဖြစ်တော့တသိန်းထလွန်တော့နဘလူရောနှင့်တကွာเนาะဘေခုတမိတိန် ရန်တို့ကိုဖုံးမြှော်ဖို့ရာဝဏ္ဏိမဟာအောင်တော်အကြီးတို့အာခာအဲရောက်လာကြကုန်ပြီ။နော်အာခာရောက်လာကြကုန်ပြီ။ဤဃာရာလေးကဘာကိုပြောလဲဆိုရင်ဒီအဘေါ်ကြောင့်ကဂုံပြီးတော့ရာဇကဟိကောဝေဘုံလတ္တဏိဝေတနံအဲရာဇချုပ်ပြည့်ရဲ့ရာဇချုပ်မျိုးရဲ့အနေဝေဘုံလာတောင်းမှာဂုံပြီးရမည်သောနတ်နတ်ဘလူအကြီးအကဲကောင်းဆောင်ကြီးရနေပါတယ်တဲ့။ ဘိန်ယောနတတသဟတယ akkha နပိရူပါတတိနော်အဲ့ဒီဂုံဗိရဏနဘလူကြီးကိုစီးကပ်ခါကြတဲ့ယ akkha နနဘလူငယ်လေးတွေရတဲ့ဘိန်ယောတတသဟတံတသိန်းကျော်တဲ့အဲ့ဒါကိုပြောတာအဲ့တော့ကဂုံဗိရောရာဇာကဟိကောတောပါကတမိတိန်ဝနအဲ့ဒီရာဇာတို့ပြီအနိမအနေနဲ့ဂုံဗိရဏကောင်းဆောင်နဘလူကောင်းဆောင်အလယ်ပဲတဲ့သူရဲ့အချွေရန်တသိန်းကျော်နဲ့တသိန်းကျော်သောနဘလူတို့နှင့်တကွာတဲ့ ရဟန်းတို့ကိုဖူးမြင်ဖို့အတွက်အိမဟာဝံတော်ကြီးတဲ့ကိုရောက်လာကြပါပြီတောင်ပြောတာပေါ့နော်အဲဒီဂါရလေးကတော့ရသာကျိုးမျိုးရဲ့အနိမအနေဝေဘုံလာတောင်မာနေတဲ့ကွန်ပြူတာနဗလူနဲ့သူရဲ့အချံရက်နဲ့တတိယကြောကဒီရဟဏအပန်းငါးရာကိုစီကပ်ဖို့အတွက်လာနေကြရောက်လာပြီလို့ရောက်နေတယ်ဆိုတာကိုမြတ်စွာဘုရားကဒါဟိုနရဟဏအပန်းငါးရာနဲ့ကြောပြပြီးတော့နဗလူတွေနဲ့မိတ်ဆက်ပြတာပေါ့ တိုင်းဒီနေ့တော့တော့လည်းတော်ကြပါရဲ့